안녕하세요. 무슨 이야기 말이신? ဗမေးစင်ကနန်းတင်တဲ့နေရာကိုဆ ्याम ဖို့ချပေးနေတယ်သင်ငန်းဆောင်ကတော့ပထမမြတ်ဒေသနာတော်ပဲဖြစ်ပါတယ်ဗမေးစင်များရှင်ပထမမြတ်ဒေသနာနဲ့ပတ်သက်ပြီးတော့ဖို့ချပေးတဲ့ဟာကတော့ဒီကျင့်မြင့်မြတ်တယ်ဆိုတာကိုဆ ्याम ကနေပြီးတော့မှပင်လေကြီးလေးနဲ့လေသင်ထားပေးတယ်เนาะဒီလောကမှာဓမ္မကျင့်မှုပြီးတော့မှအမှတ်မှန်နဲ့ဆိုင်နေ ရလေးခုရှိပါတယ်အဲ့တော့နေရာတော့မာရီလဲဆိုလို့ရှိရင်ရေပင်လေဟောဆ ्याम တို့ရဲ့ဟဟဘဝတန္တရာပင်လေနောက်တစ်ခါကြားလို့ရှိရင်ရေပင်လေနောက်တစ်ခါကြားလို့ရှိရင်နီးပင်လေနောက်တစ်ခါကြားလို့ရှိရင်သဗ္ဗညုတရွှေဉဏ်တော်မြတ်ကြီးကိုတော့ဉဏ်ပင်လေဆိုပြီးတော့မှပင်လေကြီးလေးခုသင်ပင်းထားပါတယ်ဗမေးစင်များရှင်ဆ ्याम တို့ဓမ္မမိတ်ဆွေတို့တွေဖြတ်တန်းလာခဲ့ရတဲ့တန္တရာပင်လေ ကြီးဟာဟလာအမတန်မှကျယ်ဝလဲကျယ်ဝန်းနေနဲ့လဲနှစ်ဆိုင်လုံးလှတယ်လीဆ ्याम တို့ဒီဟလာဒီလောကမှာဆိုလို့ရှိရင်ပွင့်တော်မူပြီးခဲ့တဲ့မြတ်စွာဘုရားရှင်အရေအတွက်တွေကိုပြောတဲ့အခါမှာဘုရားရှင်ရဲ့ဘုရားရှင်နေပွင့်တော်မူပြီးခဲ့တာဒီအရေအတွက်ဒီများလှုံ့လာတာမဟုတ်လို့ဂိင်္ဂဝါလူတဲဆုမကတာမှာပွင့်ခဲ့ပြီးပြီဆိုတာကိုဆ ्याम တို့သိခွင့်ရပါတယ်ဟုတ်ကဲ့ဘုရားတိုင်းဘုရားတို
ဒီချိန်ထိမလွတ်မြောက်နိုင်သေးပါဘူးရှင်ဒါဆိုရင်ဆရာမတို့တွေဖြတ်တန်းလာခဲ့တဲ့ဟလာတန္တရာဝေဩကတန္တရာဝိတုခတန္တရာကြီးပေါ့နော်ဘဝတန္တရာကြီးကဘယ်လောက်တောင်မှကျယ်ဝန်းလာပြီလေဘယ်လောက်တောင်မှနေဆိုင်လာပြီလေအဲ့ဒါဒီကိုလေဆရာမတို့သိခွင့်ရတယ်ဒါကကြာရင်တဘာဝ ဒီပင်လေဆိုတာကလည်းကံမမြင်လည်းမမြင်အမတန်မှကျယ်ဝန်းပြီးနှဆိုင်ရယ်ဆိုတာလေသိမြင်ခွင့်ရပါတယ်เนาะအဲ့ဒီဆက်စောကပြောတဲ့ရေပင်လေထက်ပိုပြီးကျယ်ဝန်းတာပိုပြီးနှဆိုင်တာကဆရာမတို့ဓမ္မမိတ်ဆွေတို့ဖြတ်တန်းနေတယ်တန္တရာပင်လေပဲဖြစ်ပါတယ်အဲ့ဒီတန္တရာပင်လေတွေကနေတကယ်ပဲလွတ်မြောက်ခြင်းနဲ့ဆိုလို့ရှိရင်တော့ဤပင်လေလို့ခေါ်တဲ့ပထမမြတ်ဒေသနာတော်ကိုလေ့လာကြပါစို့သင
ရှင်ကချက်ကျန်းကိုတပိညုတညံတော်နဲ့စင်ကျင်တော်မူတဲ့အခါမှာတရားနိလန်းကကျင်းနေသေးတဲ့စင်ကျင်တဲ့တပိညုတညံတော်ကအမတန်ကျေဝန်နေတာမို့လို့စိတ်ကြမြုပ်ကိုကြက်စားခွင့်မရဘူးတဲ့ရှင်ပြီးတော့မှခொနှစ်ကျမ်းထဲမှာပါဝင်နေနောက်ဆုံးကျမ်းဖြစ်တဲ့ပဋ္ဌာန်းကျမ်းပဋ္ဌာန်းကျမ်းကိုလည်းစင်ကျင်ရောပဋ္ဌာန်းကျမ်းကြီးကလည်းအမတန်မှကျေဝန်အနန္တကျေဝန်နဲ့ဆိုင်လာတယ်လို့တပိညုတည
ပြီးစိတ်ကြိုက်မျိုးကုန်ချက်စားခွင့်ရတယ်ဘုရားရှင်ရဲ့စိတ်တော်ဒီနောက်ပြီးတော့စိတ်တို့ရဲ့မိယာဟာဒီယာယုတ်ဒီဟာဒီယာယုတ်တို့ရဲ့မိယာသွေးဒီပေါ့နော်အဲ့ဒီကနေတဆင့်တဆင့်ခန္ဓာကိုယ်တကိုယ်လုံးကြည်လင်လာပြီးရောင်ကြည်တော့၆ဖြောက်ကိုမြူးတယ်လို့တော့မှဆီယမတို့ပူဇော်ခဲ့ရပါတယ်ရှင်ဒါကြောင့်ဆီယမဒီကံပြောချင်တာကဟဲ့လားအင်မတန်မှကျေဝန်လာတဲ့ညံပင်လေလို့ခေါ်တဲ့
ပြီးတော့ဒီနေ့ကျွန်တော်တို့ကတန်ត្រာပင်လေကြီးတဲ့ကအမှန်တကယ်ပဲလွတ်မြောက်ခြင်းနဲ့ဆိုရင်တော့နီးပင်လေလို့ခေါ်တယ်ပထမမြတ်ဒေသနာတော့အဲ့ဒီနီးပင်လေကိုလည်းညံပင်လေလို့ခေါ်တယ်တပ်ပင်ယူတံညံတော်ကြီးဖြစ်ပေါ်လာမှဒါလင်ဖော်ထုတ်ခေါ်ကြနိုင်ခဲ့တယ် ဒီတရားမြတ်ဒေသနာတော်ကိုလေ့လာမယ်ပြီယူမယ်နာကြားမယ်ရွတ်ဖတ်ဖို့ဆိုနှလုံးသွင်းပြီးပဋ္ဌာန်းဤအတိုင်းလိုက်နာကျင့်သုံးမယ်ဆိုရင်တော့ဒီဆော့ဆော့ဝပြောတယ်တန်ត្រာဝိပင်လေကြီးတဲ့ကနေအပြီးလွတ်မြောက်နိုင်မှာဆိုတဲ့အကြောင်းကိုလည်းပို့ချတင်ကြားပေးခဲ့ပါတယ်ဒါကြောင့်ပဋ္ဌာန်းဆိုတာအင်တမတ်မှာကျင့်ဝန်းနဲ့ရှိုင်းနေဟာလာအနန္တနိဗ္ဗာန်မြောက်များစွာရှိတယ်ယံပညာကြီးတ
Siamaru Dmami Suiruye, Nyani, Parumiri, Kuduri, Ha, Imatan Jilo, Lila de Yunajahu Yari, Sura, Tinian Biro, Wamiapo Chipari, Dmami Sui Dinanathan and Dumyashi, Siamaru de Patania de Nara de Nango, Santin Punle Biro, Dakshapu Chanigera, Lutia Tonze, Tia Lise, Etala Kipono, Tayao de Yukevari, the Chosolution, Taniare Mabe, Mitazo Uto U, the Lurita Jarem Lab, and the Lupanga Miso Tianga Sepa Winchelau Shide.
ตะจันเป้ยอตอตวินมาတော့ခยีတွေလဲထွက်ကြတယ်ထင်ပါရဲ့တရားစခန်းနေလဲဝင်ကြတယ်ထင်ပါရဲ့လူဦးရေကတော့ရော့သွားပါတယ်ရှင်အခုတကြံလဲပြီးသွားပြီလုပ်ငန်းခွင်နေလဲပြန်ဝင်နေပြီမိမိအိမ်လဲမိမိပြန်ရောက်ပြီဆိုလို့ရှိရင်ရခင်လိုပဲပြန်ပြီးတော့မှတင်နန်းကိုတက်ကြပါနာယူကြပါလေ့လာကြပါလို့ဆရာမနေနဲ့တိုက်တွန်းလိုပါတယ်ဆရာမတို့တင်နန်းချိန်ဒီ 9:00 ဆရာမတို့နန်းနိုင်မောင်ကနေအရင်ပို့ချပေးနေတယ်ဆရာမဒီ6နာရီ6နာရီ5မိနစ်ဆယ်မိနစ်ဒီလိုအချိန်လေးမှာဝင်တဲ့အခါမှာဓမ္မမိတ်ဆွေတို့အလုပ်တို့ရုံးတို့သွားပြီဆိုရင်လည်းပြန်ရောက်တဲ့အချိန်မျိုးလေးဖြစ်နေပါပြီဒါကြောင့်မို့လို့ပြန်ရောက်တဲ့အချိန်လေးမှာကြိုးစားပြီးတော့တက်ပါတင်ပါနာယူပါနောက်မိမိတို့ခရီးရလဲပြန်လာပြီဆိုလို့ရှိရင်လည်းအခုလိုမျိုးပြန်လဲပြီးတော့မှနာယူလေ့လာသင်ကြားပါအစ်မတ
ပါမလည်းမချူဘူးဆိုတာလုံးဝမဖြစ်စေရဘူးဒီနေ့ပင်လိုက်တာနဲ့တင်လိုက်တဲ့အလျောက်ဓမ္မမေဆွေတို့မှအသိဉာဏ်တို့တွေများစွာရရှိစေနိုင်မှာဖြစ်ပါလိမ့်ရှင်ဟုတ်ကဲ့ဆရာမဒီဒီနေ့ပို့ချမဲ့ပစ္စည်းကတော့ကမ္မပစ္စည်းနဲ့ဝိပါကပစ္စည်းကိုနှစ်ခုတွဲပြီးတခါတည်းပို့ချပေးမယ်နော်ဓမ္မမေဆွေများကိုဓမ္မမေဆွေများကိုဆရာမဒီပဋ္ဌာန်းတေသနာတော်၂၄ပစ္စည်းကိုသင်တဲ့အခါမှာတူရာတ
ဒီနေ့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 ဒ
ကမ္မပစ္စည်းနဲ့ပတ်သက်ပြီးတော့ဆ야မတို့စက်ဖတ်ပြီးသွားပြီးစာထဲမှာပါဝင်တဲ့အကြောင်းအရာလေးတွေကိုလည်းအထိုက်အလျောက်ရှင်းပြီးသွားပြီးဖြစ်ပါတယ်အဲ့တော့ဒီတပတ်မှာတော့ဆ야မကနေပြီးတော့မှကမ္မပစ္စည်းကိုဆ야မရဲ့တင်ထောက်ကူပေါ့နော်တင်ထောက်ကူအကြောင်းအရာလေးတွေ PDF ဖိုင် ပို့ထားတာဖြစ်တဲ့အတွက်အဲ့တော့လေးနဲ့တွဲဖက်ပြီးတော့ဆ야မရှင်းပြီးသွားမယ်ရှင်းတဲ့ခါကျတော့လည်းပါပဲပြောပြောစာကိုပြန်ကြည့်ပြီးမှပဲရှင်းလို့ရမှာမဟုတ်လို့ အားလုံးတော့ဓမ္မမေဆွေများစာအုပ်ရဲ့စာမျက်နှာ84လေးကမ္မပစ္စည်းကမ္မအကြောင်းကိုတစ်ခေါက်လောက်ပြန်ကြည့်ပေးကြပါနော်ဓမ္မမေဆွေများကျမတို့မဆွဆောင်အုပ်ကြီးရဲ့စာမျက်နှာ84လေးဖြစ်ပါလေရှင်ကမ္မပစ္စည်းကမ္မအကြောင်းโอเคပူဇော်ကြပါစို့ရှင် နှိုးဆော်ခြင်းပြုလုပ်အားထုတ်ခြင်းသဘောဖြင့်ကျေးဇူးပြုတတ်သောတရားဥပမာမျိုးစေ့တပည့်ကြီးဥပမေယကုသိုလ်အကုသိုလ်စေတနာဓမ္မမင်းစင်တဏနာတဏံတူများရှင်ကမ္မရဲ့တိမ့်ပေသည်နှိုးဆော်တာပြုလုပ်အားထုတ်တာပစ္စည်းရဲ့တိမ့်ပေသည်ကျေးဇူးပြုတတ်တာနှစ်ခုပေါင်းနော်နှိုးဆော်ခြင်းပြုလုပ်အားထုတ်ခြင်းသဘောဖြင့်ကျေးဇူးပြုတတ်သောတရားတဲ့ โอเคឧបမာကတော့မျိုးစေ့လဲတစ်ခုပေးထားတယ်တပည့်ကြီးဆိုတာလဲပေးထားတယ်ឧបမာဆိုတာနှိုင်းရှင်ပြတာပေါ့ရှင်ဥပမေယဥပမေယဆိုတာကတော့တကယ်တရားမဲ့အကြောင်းအရာနှိုင်းရှင်အပ်သောအရာဖြစ်ပါတယ်ဓမ္မမိတ်ဆွေများတကယ်တရားမဲ့အကြောင်းအရာဒီကုသိုလ်စေတနာအကြောင်းရယ်အကုသိုလ်စေတနာအကြောင်းရယ်ဟဲကုသိုလ်စေတနာအကုသိုလ်စေတနာဆိုတော့ဆရာမတို့ဓမ္မမိတ်ဆွေတို့နေ့တိုင်းနေ့တိုင်းဖြစ်နေတဲ့စေတန
ကိုကိုကိုပြန်ပြီးစမ်းစစ်ဖို့ကိုအကြောင်းကိုစဉ်းစားဖို့ကိုယ့်ရဲ့အနေအထားကိုယ့်ရဲ့စိတ်ကိုယ့်ရဲ့အလုပ်ကံပြောဆိုတွေကိုပြန်လည်စမ်းစစ်ဖို့ကြတော့မီလီယံနေတတ်တယ်ရှင်ဒီနေ့ပြန်ပြီးစမ်းစစ်ကြတော့မယ်ဟုတ်ပြီနော်ကုသိုလ်အကုသိုလ်စေတနာတွေအဲ့ဒါကိုကိုယ်တိုင်ပြုတဲ့အရာတွေဟုတ်ဘူးလားအဲ့တော့ကိုမှတနေ့တနေ့ကုသိုလ်စေတနာတွေများလားအကုသိုလ်စေတနာတွေများလားဘယ်စ
ဒီမှာဆိုင်လိုက်တဲ့အခါမှာအဲ့ဒီမှာအချိန်ကာလကြာတဲ့အခါမှာ
အပင်နောက်တစ်ခါကြောင်းလို့ရှိရင်ကြီးလာပြီးရင်ကျက်လာပြီးဆိုရင်အပွင့်နေအသီးတွေဖြစ်လာတယ်အဲ့ဒီအသီးတွေကိုဆ်မတို့စားတောက်ခွင့်သုံးဆွဲခွင့်ရတယ်မဟုတ်ဘူးလားရှင်အဲ့ဒါလိုပါပဲမျိုးစေ့ဟာအပင်အသီးတွေကိုဖြစ်စေခြင်းဖြင့်ကျေးဇူးပြုတယ်လို့ဆ်မတို့လှုပ်ထားတဲ့ကောင်းတဲ့ကံဒီမကောင်းတဲ့ကံဒီကလေဆ်မတို့တို့ကိုတနေ့တစ်ချိန်မှာကောင်းတဲ့အကျိုးတွေခံစားကြဟေးမကောင်းတဲ
ပါရဲ့အဲ့ဒီလိုမျိုးဆရာမတို့ကိုဟဲ့လားတေချာပေါက်ပြန်လဲပြီးတော့ကောင်းကျိုးဆိုးကျိုးတွေပေးမှာအမှန်ပဲတဲ့ဟုတ်ကဲ့ရှင်ဆက်ပြီးပူဇော်ကြပါစို့မျိုးစေးစက်ချိန်ကတစ်ချိန်အတီးတီးချိန်ကတစ်ချိန်အချိန်ကာလမတူပဲဂျေဇုပြုတဲ့ကဲ့သို့ဘုဒ္ဓကံအကုဒ္ဒကံပြုချိန်ကတစ်ချိန် ဘုဒ္ဓအကျိုးအကုဒ္ဒအကျိုးပေးချိန်ကတစ်ချိန်အချိန်ကာလမတူခြင်းတဏီအကြောင်းကံဖြစ်ချိန်ကတစ်ချိန်အကျိုးဝိသက်ဖြစ်ချိန်ကတစ်ချိန်ရင်းတို့အကြောင်းကံနှင့်အကျိုးဝိသက်ဖြစ်ချိန်မတူခြင်းကိုနာနာမတူတော့ခဏအချိန်ဟုဆိုလိုသည်ဤသို့အချိန်ကာလမတူဘဲအကျိုးပေးသောအကြောင်းကံစေတနာကိုနာနေခဏိကကံမဟုခေါ်သည် ဆရာမနည်းနည်းတော့တက်ကလေးဖတ်နေတယ်เนาะဒါဖြစ်လို့လဲဆိုတော့ဒါလေးကိုပြီးခဲ့တဲ့တစ်ပတ်ကလည်းအတူဖတ်ခဲ့ပြီးသားမဟုတ်ဘူးလားဒါကြောင့်ဆရာမနည်းနည်းတော့တက်ကလေးဖတ်တာပါโอเคအခုဖတ်လိုက်တဲ့အပိုင်းရဲ့ဆိုလိုချက်ကတော့မျိုးစေ့စိုက်တာကတစ်ချိန်အတီးတီးတာကတစ်ချိန်မှန်တာပေါ့ရှင်အခုပဲတည့်ရစီလေးကိုစိုက်တယ်အခုချက်ချင်းတည့်ရပြီးဘယ်လိုလုပ်စားရမလဲရင်းချက်လာတဲ့အချိန်ကြမှ
to Bureshe. A coot to the gay low. A coot chachem, macangjori pida. A coot to the gay low. A coot chachem, gangjori, a yam pump went her up to dam, a kitty woo. Babylon lessor, Samaro yet canny, my yinjat de loche. Okay, Edalone yinjat at the Nija mada, a jope mava, the Dajamolo, a chinkala, matube, a jope rago. Come up, you see, a melita like it. Lysso bashi, nana canica gamma. Nana canica gamma. You look daga the chain, a jope raga, the chain. Chinkala matuguno, Edo Samae, Pero, jope malis or Tipawa lobby, number one, my beach and lepe me. Tamamo and out of Bawari, Yatam, Dinan, Grisha, my beach and lepe me. Hey, Samma, at a lot of people, she did Lola, she dabo. Samaru, Lotari, Ganidi, no, a pyapia, Dari, Lumashibe, Samaru, de. Jehana, Pitta, now some Bawati, Jarim, a Pitta, and the Mia Bawari, Kalari, Aloma. Samaru, Lotari, Ganidi, like Babi, pay ome. Twamisero, Erago, that you see my lila, when yam lesso, ye, at the one up, you see my lila, when yam machine. I can't tell you, can you get Joe Paper Mooted Tacha Tila Limeno? That's on Gauna de Loa Yele, Imadama, Wendazia Gauni, Akozia Gauni. Magauna de Lomi, Lopoyale, Imadama Chapoya, Gauna Gutina Limeno, the 15 Popo Vido, Piquia Lava Limeshi. Okay, Edo, Samapia Mime, Pulo Daga de Chain, a Joe Pira Gante Chain, a Chain Galama Duve, Joe Pira Balu Comale, Nanekaniga Gamma. Okay, she, the cooking me babi, Namedne, Sabibus or Javazo, the bear giro di, Mimi e dinaye, Mimi ten yedo, sapimbo, the bear yedo e dinaye logo, ye see out, I don't know so the ghetto, say the nadi, Mimi golaka, Mimi ne tipo tipe, and yogiado golaka, I don't know so jay, can map you see jay, Jesu beauty. Okay, a ten gowns out, Monita. Sashi de the beji, Akoyare, Bono, Pinna, or a tenima, a ten counts on ye. Tuga, Coco Dile, Tina Yima, Josari, Coco Dile, a ten year we are with Sa. Now be your jang year we are with Sarigo, Usi Usan Shaka, and he counts on me, look the Lubabe. 2 year a ten bought the Nijini Alum will let two net a two light baby Sari, Josaja arm. And now Kajaloshi, Jang year Kesa, a ten year Kesa, the Matata, and then it looks on Jaya arm. Adima, you look on yet. To go down a little day to the Bago let tight on a. Tajamolo, go down a little bit to the Bago let tight on a good of the Hazata, Gamalu, Jolu Yabari, Opino, go down a little to the Bago let tight on a Babjasi Valley, the Hazata, Gamma Pisi. You look daga the chain, a jope daga the chain, a chain gala, Madurago, Balu, Comale, Nanekaniga, Gamma Pisi. How must a pili la Javazo? Gamma Pisi, Nemio, Nanekaniga, Gamma.
อโจวิเวโตโกภิเสตตออจังกุโตกันเสดนาเนอังกุโตกันเสดนาอุปมาเสจิเมสัมญนา85ญาเบกวนละนัมเบอร์2ตะหาสาตากัมมะภิโพภิเปตัมปิยุตยารุโกไตโตโนโซดอเสดนา Okay, Mami Semya Shin, come up and see the new thing. I'm listening. Nemu, Bane Pavaleshi, Nanekanika, Gamane, the Hasa Dagama, Sema Mira Lima on Pichino. You know Daga de Chain, a Jobe Daga de Chain, a Chengala Matuwe, a Jobe Mepjasivo Palo Cole, Nanekanika, Gamma, you see. Okay, she, Poko Rile Lote, Turabago let I don't know sorry. Cole Lot Turabago let I don't know sorry, a two de qua. ကျွန်တော်ပြုလုပ်မဲ့ပစ္စည်းကိုပါလို့ခေါ်လဲတဟာစာတကမ္မပစ္စည်းဒီတိယပါပြီစာလေးကိုဆက်ဖတ်မယ်ရှင်တေစေတနာစေတသိက်သည်ကမ္မပစ္စည်းကမ္မအကြောင်းနှစ်စေတနာဤတိုက်တွန်းသောမှုအာထုံမှုကြောင့်ဖြစ်လာသောစိတ်စေတသိက်ယုတ်တရားတို့သည်ကမ္မပစ္စည်းဥပ္ပံကမ္မအကျိုး สีดนาสีดเตยีไตโตโนโซอาทุมุสัยยีกัมมาปิเสยตติกัมมาจังสัยยีโทจังอจังนันอโจนันโยอจังนันเตยากะนี่นอกแทอโจเตยานันนี่ยุติผิดเสียได้จังโหเต็มมาผิดเตสาลิเสร็จปั๊บเมกัมมาปิเสยโยติกุตละกุตละกัมมังวิปากานังคันธานัง กัตตัสสรูปานังกัมมปิเสยนาปิเสยโยสีดนาตัมปิยุตกานังกัมมานังตันตมุฏฐานานิสรูปานังกัมมปิเสยนาปิเสยโยกัมมปิเสยก็2จ้องเนี่ยบาเป้เกหุบพี่เออแล้วไอ้นี่จ้องญาติโกติ่มหมดด้วยอะคู่ที่แช่ผู้เย สัมญนา24นี่โอปะไปบาเนาะ Mammy say, the Nana, the Nendunya, Akutima, Piatare, Samyana Salia Bona, and a PDF find you Chimeno. Alone permission. Gamma Piacini, we baga, Piacini. Gamma a jowni, we baga, a jow, de Hopino. Debeka Gamma Piacino, where diga Chimeshi. Gamma Piacima, do ye de Bellivo, ye tare. ပြီးတော့အောက်မှာရေးထားတာလေးကိုကြည့်မယ်ဆိုရင်အာကုသိုလ်စိတ်72ပါးမဟာကုသိုလ်စိတ်8ပါးအားလုံးတွေ့ပါလားရှင်တွေ့ပါတယ်နော်ဗမေဆွေများရှင်ဆရာမတို့ဗမေဆွေတို့လည်းအာကုသိုလ်စိတ်72ပါးအာကုသိုလ်စိတ်72ပါးအပြီးတမတက်တက်တူတွေလည်းသင်ရမယ်ရှင်အခုဓမ္မမိတ်ဆွေတို့လည်းအာကုသိုလ်စိတ်ကို72ပါးဆိုတာကိုဟလာကြားဘူးဟာသင်ခွင့်ရတယ်ဒါဖြစ်ရင်အာကုသိုလ်စိတ်72ပါးဆိုတာဘာတွေပြောတာလဲကျွန်တ
အမျိုးအစားတွေပေါ့နော်ကွဲပြားတာတွေပေါင်းလိုက်တော့စနှစ်ပါးဖြစ်သွားခြင်းနဲ့ဖြစ်ပါတယ်ဒါကြောင့်ဆ야마ပေးထားတဲ့ဖိုင်လေးမှာကြည့်လိုက်ပါအားလုံးကုသိုလ်မေရှင်အကုသိုလ်စိတ်စနှစ်ပါးလောဘမှုစိတ်၈ပါးလောဘမူလကြောင့်ဖြစ်သောစိတ်၈ပါးဒေါသမှုစိတ်၈ပါးဒေါသမူလကြောင့်ဖြစ်သောစိတ်၈ပါးမောဟမှုစိတ်၈ပါးမောဟမူလကြောင့်ဖြစ်သောစိတ်၈ပါး ဗမေဆွေတင်နန်းတော့တင်နန်းသူများရှင်ဆရာမတို့လေလောဘနဲ့ပတ်သက်ပြီးကွဲပြားတဲ့စိတ်စုစုပေါင်း၈ပါးရှိတယ်လောဘမူလလောဘအကြောင်းခံပြီးဖြစ်နိုင်တဲ့စိတ်အမျိုးအစားဒီ၈ပါးတည်းရှင်ဒေါသကိုအကြောင်းခံရင်ဒေါသအရင်ခံရင်ဖြစ်နိုင်တာက၈ပါးမောဟကိုအကြောင်းခံရင်ဖြစ်နိုင်တဲ့ကွဲပြားတဲ့စိတ်က၈ပါးအားလုံးပေါင်းတော့၁၂ပါးဟုတ်ပြီနော်နောက်ဆုံးအနှစ်ချုပ်လိုက်တော့ပါပဲလေလောဘဒေါသမောဟ
ဆရာမရဲ့ပါရီဘလို့ကြားရလဲဘလို့လဲသိချင်ဒီနေ့ပဋ္ဌာန်းတက်နေတဲ့ဓမ္မမင်းဆင်တင်နန်းသားတင်နေသူများအပြီးဓမ္မတင်နန်းကိုလဲတက်ပါလို့ဆရာမနေနဲ့တိုက်တွန်းပါတယ်။ဗမင်းဆင်များရှင်အပြီးဓမ္မတဲ့မှာဆိုလို့ရှိရင်ပဋ္ဌာန်းကျမ်းလဲပါဝင်နေပြီးတော့အခုသင်နေတဲ့ပဋ္ဌာန်းဒီအပြီးဓမ္မထဲတာလုံးနဲ့နိနာနေတရားတွေပေါ့နော်ပို့ပြီးတော့မှပါဝင်နေမြတ်စွာဘုရားရှင်နာမတိပဋ္
타인, 바텐고, 나우시아로 땅가로 지리, 호자드미야 디야고, 마미스위로 파친루 리라진루 유기 팔라이데사 오고, 냐둥아 뼈자리에서 가리요, 꽁롱 나래도 아미시,
อภิธรรมทานน้าเลยตัวเองเจ้าใหญ่ของลงหมดน้าเลยตัวเบาตามเองแล้วตุ้มยาเรียบเรียบนี่เด็ดตียาเนี่ยปัตตะเด็ดเจ้าใหญ่เราอันนั้นละอันมาละอันมาหูเรียบนี่ละอันนี้กูตีอยู่คนนี่ละละกงลงน้าเลยตัวเองเชื่อกันเจ้าทรงเนี่ยเนี่ยตาเราพิวาทรงเจ็ดอภิธรรมทานนั่งกูอารมณ์ดีละติอยู่กูอยากเสียมันนี่เนี่ยได้ตัวมาเลยว่ามีสัญญาแล้วโอ้มากว่าเอ็มมากว่ากูเอ็มมันนี่ยินเนี่ยเชื่อมันนี่ตั้งนี่กูน่านายยินนี่ไรยินนี่ไรนี่ละติอ
อโจเปจินตบอภิเจซุปิฏฐะตอเตยะอุปมายิ่มแม่สภาอุปมียะอโจวิเปมันเตยามะยิ่มแม่สภาภิโรนำมาตะคุณญาจันทีล่ะคุณญาได้จินน่ะสอบเต็มอ่าโอเคสีเย่แม่ดิติติเด้ยิ่มแม่สภาซะเนาะเออสิอ่าโอเคเนาะสีเย่แม่ดิติติอะลุเพียะมั้ยโอเคตะมะมิสิญญาရှင်เอดิเสียมะอะคุเยถ่าได้เดมาปอเนาะตะมะมิสิโรเพียะมาเลยสิบาเดอโจเปจินตบอภิเจซุปิฏฐะตอเตยะอุปมายิ่มแม่สภาหมอบุเนาะอุปมา
ซีเย่ยิ้มแม่ติดตีเย่นั่นมิวเนาะเอ้อล่ะนี่เปลี่ยนมาเนาะเอ้อล่ะนี่มัดทาไปกุศลเทมากุมัดทาไปนอกจากจะรู้สิ่งอลุลิมาเนาะอุปมาซีเย่ยิ้มแม่ติดตีเอาไปเนาะซีเย่ยิ้มแม่ติดตีเอ้อล่ะนี่เปลี่ยนมาไหมโอเคอุปมาเมียอุปมาเมียเราบาลีสุยอโจวีเบนันเดียเมียอโจวีเบนันเดียเมียเสียมารู้ว่าไม่ใช่รู้ลูกทารีกันนี่แต่เสียมารู้ก็กังจูมกังจูรีปีโรเมนันนี่จังหวัดเต็มมาใช่ ทีเดียวมาเตรียมไม่จังยาลีเนี่ยปฏิบัติอารมณ์ไม่พัฒนาไม่ดีอากุตลาวิเปเซอากุตุแกอีอโจเขตโตเซกุตลาวิเปเซกุตุแกอีอโจเขตโตเซโอเคว่าไม่เสียงยาเช่ก้าวหน้าเรื่องเราทายยังก้าวหน้าจูบีเมมพูลาเช่มาก้าวหน้าเรื่องเราทายยังเลยมาก้าวหน้าจูรีขันจายามาบ่เอราดีโกถ้าเราวิเปโลคอร์เรนก้าวหน้าจูโกรออากุตลาวิเป มาก้าวกับมาก้าวเนี่ยจูโกรออากุตลาวิเปก้าวเนี่ยจูโกรอกุตลาวิเปยาบีเนาะมาไม่เสียมียาโอเคน้าตาข้าเอาการเลไปคลีกับพ่อแม่เช่เนธาโยเย่เอธาโยเย่นั่นมิวเนาะการเลี้ยงเลี้ยงแม่เจ้าอย่าได้มาปามิลีแต่ส่วนเย่เนธาโยเย่ได้ไปกับพ่อปีบาโลเมชีเอเนธาเอโตอาโยเอธาโยโลชีเอเนธาเอโตอาโย ว่ามิสิตินันนาตินันตุนยาเช่มาเก้านาดีมาจ่ายตาดีตะพงมาจ่าราดีโวเนียวีจ่ายยาวีนั่นชูยาวีซาเต้ายาวีทิ้งด้วยยาวีส่วนเอราส่วนมาเก้าเนี่ยอายุนิมโหลเนธาโยอารมณ์ชีบุมันเนตตะฟูมาเก้ามูเลยเอราดีโวลูเลมโลจิมุพิเลมพิเชมุมาจงเลมาจงเจมุชาวเมเลอะเต็งก็ลูทาร์เรกันนี่ยาโกมาลาบีโรมาจูรีปียาจงยาด้วยยา พี่ยาบ่เนาะเดี๋ยวรีพี่บีเอราดีอารมณ์เนธาโยโอเคใช่แล้วถ้าพูดเราบาลีสุยเอธาโยเราใช้อันนี้แต่อัตโตอายุเก้านาดีกูมียาจีจายาจีนั่นชูยาจีสาตายาจีที่ด้วยยาจีเอร์เราคู่เก้านาดีกูเล่าท่าแบบที่เด็ดเก้าเนี่ยจูบีดีกูกูจงด้วยขันซา แต่ละเมียนเนี่ยบ่เนาะแล้วถ้าข้าจะรู้สิ่งนี้แต่ละสาตายาเราไปพิพิธที่ด้วยยาเราไปพิพิธแล้วถ้าข้าจะรู้สิ่งนั้นชัวร์เราไปพิพิธเอ็ดอะไรอารมณ์ดีก้าวหน้าดีโมโลเอธาโยโอเคใช่ที่ที่ปีตาวีอารมณ์เลยตบเบาเมลุเทมารีแล้วถ้าข้าเสียมารู้ว่าไม่ใช่รู้นี่เนี่ยวิธานาดีขันซาอย่างเราไม่รับวิงารู้ไม่ขันซาไหนอยู่แต่ละวิธานาดีอะไรไม่รับได้กว่าเปียวเปียวเปียวนี่จะบาดอเลยเปล่าเมียเมีย เวทนาขันธ์สามสี่อย่างงาบ้าเวชีเยชิขณะกูเนี่ยปฏิบัติขันธ์สามสี่อย่างนั้นเนี่ยป่ะสิ่งเนี่ยปฏิบัติเราขันธ์สามสี่อย่างก็ตรงป่ะเอราลีกูเสียมารุติมาพิจารณาเลยแกพัจจะยังตรงมันน่าตาเวทนาสิ่งเสียต่อขันธ์สามุตรงมันน่าตาเวทนาสิ่งเสียต่อขันธ์สามุตรโลกาเวทนาโกเสียต่อขันธ์สามุตรทุกขเวทนาโกฉันตาต่อขันธ์สามุต ทีเดียวมาเราเสียมาเต็มเจ้าอย่าได้มามาปารีอุปขาวิดนาลิโอเสียมาทากเกลัยเดนะแต่แกนั้นจะเราวิดนาชีดากะงาบ้าเอเราล้อเส้นมาเสียรายเส้นมาฉันตารายโกมาเสียรายโกมาฉันตารายสุบีเราวิดนาพิเศษมาลีบาเปียทารีที่สามยันนาลีปีตัววิเชษแต่ส่วนยันว่าไม่ใช่รู้ที่สามยันนั้นเป็นตบีน้ำเนรารบามาชิเมลุมาเทนามุเสียมาเยติเงินสาวุเสร็จเด็ดตอนนี้เนาะอารมณ์ดีฮาลีโก อะไรขนาดทามีขนาดทาบีโร่เสียมารูเบียวจิมเลยส่วนยี่สามยันนาสังอาคู่ปีท่าที่เชฟพี่ยี่โอ้สามยันนาคู่ปีท่าเรื่อง PDF ไฟสามยันนาสังอาโอเวสเซตัวบ้างไหมโอเคอะไรเหรอป่านี้อารมณ์เมจิเมชินยาลีเนจิบีเตโนเมโนติชาไลจิทาบีโนแต่เมกามาเพียสีนี้วิปากาเพียสีกามาเจ้าเนี่ยวิปากาเจ้า เสดนาติงคาระแกมยาเสดนาเยอเอาเกเตมาอากุโตเซสเนปาติงคาระเยอเอาเกเตมาดูสายเสบาแกมยาเยอเอาเกเตมาอากุโตแกมยาอากุโตเอจูปิโรมีโอเคเนาะโอเคเอ้อ เสียมารู้เรื่องดาลิโอจิเมโนจิเมสุโรทำไมไม่เสียมยาเช่เสดนาลูกคนเนี่ยมาพายิทาเลสุโรอากุโตเซสเนปา
อกุโสเจตนาบาลุขอเดมะก้าวเนี่ยเสิกเสดนาดิมะก้าวเนี่ยโลภะดิโธดะดิโมหะดิมิมิยะตันตะมาผิดลาไปရှင်ผิดลาบาดอเลไอ้นี่ผิดลาดาดิโหเผ่มะทุบเพเนดิอะไตเมท้าดิอะคามาไอ้นี่ก็นี่ตะสินบาดิแท้ลงเลยสรเต็งคาระลุขอเดมะก้าวนาดิโลภะลิยอมะก้าวเนี่ยอลุติเนี่ยปะแตกพี่รอ ပြုလုံနိုင်တာပြောဆိုနိုင်တာတွေးကြံနိုင်တာဒီစုစုပေါင်း10ပါးရှိပြီးတော့အဲ့ဒီ10ပါးကိုဘာလို့ခေါ်လဲဆိုရင်ဒုစရိုက်10ပါးโอเคရှင်အကုသိုလ်စိတ်12ပါးတစ်ပါးပါဖြစ်တယ်ဒုစရိုက်10ပါးလို့ခေါ်တဲ့မကောင်းတဲ့အကျင့်လေးတို့လည်းတစ်ခုခုကိုလုံလိုက်တယ်သူတို့နှစ်ခုပေါင်းလိုက်ပြီဆိုရင်တေချာပေါက်အကုသိုလ်ကံလေးမြောက်သွားပြီဆီယာမလုံရင်ဆီယာမဓမ္မမိတ်ဆွေတို့လုံရင်ဓမ္မမိတ်ဆွေတ
ဒီနေ့ဒီချိန်ဆရာမကနေပြီးတော့ပထမတည်တနာတော်တွေကိုဟောကြားပေးနေတယ်ဓမ္မမိတ်ဆွေတည်တနာတော်တည်တနာတော်တွေကိုတည်တင်ဆရာနားဆိုင်ပြီးတော့အာယုံယူပြီးတော့လေ့လာနေပါတယ်အဲ့တော့ဓမ္မမိတ်ဆွေတို့ဆရာမတို့ဒီမှာတေချာပေါ့မဟာကုသိုလ်စိတ်တွေတပွားပွားဖြစ်နေပါလေရှင်မဟာကုသိုလ်စိတ်တွေဖြစ်ရင်ဖြစ်တဲ့အတိုင်းဒီတိုင်းမနေပဲနဲ့တရားဓမ္မစာပေတွေကိုလေ့လာသင်ယူခြင်းအခုလိုလေ့လာသင်
Okay, aku loba pichi bala. Loba chao mati manye hiyako lo li de, atu indara ni piang le la li. Aku doda pichi bala. Doda chao ketan chanta ne, atu indara ni po la li. Aku moha pichi bala. Kritui wuwi tan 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 li li la la yuk atu indan tan ji po la li. Eri loba doda moha di. Tu ne atu shimbo shimbo nani yuk di wu chachin piang le lai da di. Piang le lai de yuk wu pa yuk lu ko le, saita sa yuk. Okay, no. Yaku leshi, pisopan, chinkala mawe, chachin piang le de yogi, say desa yo. Titi nale dobi so ye, pati tande, laiso bashi, pati tande kamasa yo so dima. Pati tande kamasa yo so dima. Awa ten night, satin, tipo do yo. Awa ten night, satin, tipo do yo. Okay, ti dobi, bawa tipo yo dobi. တချို့သောသူတွေသည်လူဘဝယေယုတ်တချို့သောသူတွေသည်ခွေးဘဝယေယုတ်တချို့သောသူတွေသည်နတ်ဘဝယေယုတ်တချို့သောသူတွေသည်ပြမဘဝယေယုတ်တချို့သောသူတွေသည်ငရဲဘုံမှာဘဝကနေငရဲခန္ဓာကိုအကြီးကြီးတွားဖြစ်တဲ့ယုတ်အဲ့ဒါတွေကိုပါယုတ်လို့ခေါ်လဲပတိတန်တေကမ္မစယုတ်ရပြီနော်ဒါဖြစ်ရင်ဆရာမတို့လေးလာလိုက်တဲ့အခါမှာနောင်နဲ့ခဏိကကမ္မပစ္စည်းသည်စိတ်စိတ်တသိမ့်နဲ့ပတိတန်တေကမ္မစယုတ်ဖြစ်တယ်ဆ
ပြီးတဟဆာတကမ္မပစ္စည်းတဟဆာတကမ္မပစ္စည်းမှာတော့စိတ်စိတ်တသိစိတ်တစားယုတ်လို့ရေးထားတာမို့အဲ့ဒါလိုမျိုးကံနေပြုတ်လုပ်နေစဉ်အတော့အတွင်လက်ရှိအချိန်မှာလည်းဖြစ်တယ်ပတိတန်ဒီကမ္မစာယုတ်လို့ရေးထားတာမို့နောက်ဘဝနောက်ခန္ဓာဒီမှာလည်းအကျိုးပေးသေးတယ်တဲ့ဒါကြောင့်ဆရာမတို့လှုပ်လိုက်တဲ့ကံနေနဲ့ပတ်သက်ပြီးတော့တဟဆာတကမ္မပစ္စည်းဒီလက်ရှိဘဝမှာရောနောက်ဘဝနောက်တဏျာမှာက
ဒီနေ့ကျွန်တော်တို့ကမ္မပစ္စည်းတွေကိုပြောပြမယ်။ကမ္မပစ္စည်းတွေဆိုတာကိုကွဲပြားစွာနားလည်ရပါမယ်။ Okay, ကမ္မပစ္စည်းတွေရဲ့အောက်မှာရေးထားတာကနံစိတ်စေတသိက်တွေရဲ့အောက်မှာရေးထားတာကနံနောက်တစ်ခါဒီဘက်ကစိတ်တစားရုပ်ပဋိသင်္ဍေကမ္မစားရုပ်တွေရဲ့အောက်မှာရေးထားတာကယုတ်အကြောင်းတရားကနံအကျိုးတရားကနံနဲ့ယုတ်အကြောင်းတရားကိုပစ္စည်းအကျိုးတရားကိုပစ္စည်းရုပ်ပံ ဒီဘက်ကအကြောင်းနေဒီဆွမ်းရည်တတ္တိရှိတာမို့လို့ပစ္စယတတ္တိပစ္စည်းပစ္စယုပ်ပံပစ္စယတတ္တိဓမ္မမိတ်ဆွေတနန်းသားတနန်းသူများပုံမှန်ရှင်းလင်းစွာနားလည်စေဖို့အတွက်ဓမ္မပဒလေးတစ်ခုပြောမယ်ရှင်တခါတော့ကပါရဏသီပြီမှာအဲ့ဒီမှာမိဖေရဲ့ခေါင်ကြီးတူပေါ့နော်ပါရဏသီမင်းကြီးရဲ့မိဖေရဲ့ခေါင်ကြီးတူပါ အဲ့မှာတမချောမောလှပပါတယ်ဒီမမေဆွေများမိဖြင့်ရှင်ဘုရင်ကြီးရဲ့ချစ်ခင်မှုနှစ်သက်မှုအလိုလိုက်မှုကိုလည်းများစွာရရှိထားပါတယ်။ဒီနေ့ကျတော့ရှင်ဘုရင်ကနေပြီးတော့မှနောက်ထပ်မိဖုရားမောင်မငယ်အစ်တေကိုတော်ကောက်တဲ့အခါကျတော့အဲ့ဒီနောက်ထပ်ရောက်လာတဲ့မောင်မငယ်အစ်တေထဲမှာတူသောမိဖုရားငယ်လေးသည်အစိုးအကအတိမှောက်ကလည်းအရင်မဲ့တော်တယ်ရုပ်ရည်လေးကလည်းချောမောတယ်စရှိသည့်ဖြစ်ပေါ့နော် သူရဲ့အရေးအချင်းသူရဲ့ရုပ်ရည်ပေါ်မူတည်ပြီးတော့မှရှင်ပြန်ကြီးကများစွာအခွင့်တူးတွေပေးတယ်အလိုလိုက်တဲ့ချစ်ခင်နှစ်သက်တယ်ငကိုတော့ကမိမိပေါ်မှာအလိုလိုက်နှစ်သက်တာကနေအခုနောက်ထပ်တစ်ယောက်ဖြစ်တဲ့မိဖုရားငယ်ပေါ်မှာအခုလိုမျိုးဖြစ်သွားတဲ့ခါကျတော့မိဖုရားခေါင်ကြီးဖြစ်တယ်ပါရဏသီပြည့်ရှင်ကတော့ပြည့်ရှင်မင်းကြီးရဲ့ပေါ့နော်မိဖုရားခေါင်ကြီးကအကြီးအကျယ်အမျက်ဒေါသတွေတ
ကိုယ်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 
chita ba sik le do ta mu sik do ta sik po shin di ti lai nai la shin do ta sik di phit la bi phit la da go tu ga ni pi do ma di do ta di wo pye yo ang ma lout bu ma lout de a pye ba lo myo sin sa ni le so do nga phe po pi do myet na ta ya ni de ki me bia nga a chang kaung kaung phi sin ya me so de a ka ra ri tha pi do ma ta ni shin bi yin ji khyi le thwat twa yo eddy mari me mi bia nge li wo la ba o ติ๊กပြီးတော့အစိုးကတင်းမှုတ်တွေကောင်းနေဆိုတော့ငါ့ကိုလည်းလာပြီးဖြောပြပါအောင်လို့ပြောတော့မိဖုရားငယ်လေးကလည်းလာပြီးတော့ဖြောပြရှာပါတယ်။တနေ့ကမနာရန်ကခိုင်းနေဆိုခိုင်းနေတင်းမှုတ်ခိုင်းနေမိဖုရားငယ်လေးကချွေးတွေလည်းကိုလုံးထွက်ပြီးတော့မှပင်ပင်ပန်းပန်းဆိုကတင်းမှုတ်ဖြောပြနေရှာပါတယ်။ပြီးလည်းပြီးတော့တော်တော်တော်တာပဲဆုချရအောင်မေးလို့ပြောပြီး
อนาโกลาพี่รอคุยเลียดีหม่องนี่เนี่ยตะโกลงโหผู่ชไล่ไปรอเลยดิอ่าตะโกลงมาช่วยดิเนี่ยดูคุยเลียดีหม่องเนี่ยกัดหนีไปพี่รอมาจ้าไล่ตากกเพ็ดนาจินซวาเนี่ยปอนเนาะตะเพียงๆกกนาซงแล้วจ้าว่าบลูมาไอ้นี่นามามณีနိုင်တော့เบเนลูแลถพี่รอมาตู้เยอสังโหกีตาดิอสังเนี่ยโหยောက်แต่คามาเนี่ยอสังเนี่ยไอ้ยาดิมาอกงลงผู่ถ่าတော့ ไอ้ยาบ่เอ็งมีไล่แต่คามาปู่พี่รอยาปู่พี่เวทนาดิซุตู้เยอวิตติโกชุบเป็ดจันเนี่ยอวิตติโกวิตเปลี่ยนเนาะเลยไอ้อวิตติมาเลยอกงลงไอ้อ่มงนี่ตัดมีดาหมอบีบยางเลยเลยอ่ะจี้สวาดอเสียยตุกขเวทนาโกปิ้งปะสวาขันษายาบาดิเลยရှင်ดาซอยินตู้ดีโลลงไล่ตาดิเสียมาถ่ําเมบาเมมะก้าวเนี่ยอกุโตตุเสียยล่ะก้าวเนี่ยกุโตตุเสียยล่ะရှင်มะก้าวเนี่ยอกุโตตุเสียยตุเสียยเสียบาดิก เอเดมาปาวินเลยส่วนเสียมาตะคาเรเปาะบาเมปานาติปาตาอนวยเรมาปาบาเนไล่สุบาရှင်ปานาติปาตาโสดีมาปานาติปาตาโสดีมาตุระบาเยตะโกตุระบาเยตะโกตะเมนตะเตยินปันไหนเสตะเพ็ดหมุตะเมนตะเตยินปันไหนเสตะเพ็ดกระจ่าหมุโลตัตตาดิมะหุเตวุရှင်ยินปันนาไหนเสตตาดิเลปาวินเนหมุพูลาปานาติปาตาอนวยวนบ่ตุดิอกุโตเสดนาเลปาเร ดูสิไอ้เสบาเรก็เลยยินเป็นไหนเสร็จชิ้นสุดะดูสิไอ้ก็เลยปิ้วลงไล่เดเอริณคู่ป้องไล่ไปရှင်เอ้อบาผิดตัวไปเลยอกุโตกัญญาอกุโตอโจปี้ดอมเลยบาไม่สิญญาเยดีบวชมาတော့ချက်ချင်းလက်ငင်းဒီလိုလှုပ်လို့ဒီလိုမကောင်းကြိုးကြီးဆိုတာတော့မပေးပါဘူးရှင်အဲ့တော့နောက်ဘဝနောက်ခန္ဓာနောက်တဏှာကြာမှာပေးတယ်ဆိုတဲ့အတိုင်းပဲသူပြုတ်တဲ့ကံနေရင့်ကျက်တဲ့နောက်ဘဝလဲကြာရောငရဲမှာသွားပြီးတော့ချက်နေပါရောတ
ကောင်းကျိုးပေးတယ်ဆိုတော့ဆရာမတင်ထားတဲ့ကမ္မပစ္စည်းနှစ်မျိုးတွေကနာနဲ့ခဏိကကမ္မပစ္စည်းလားတဟဇာတကမ္မပစ္စည်းလားရှင်နာနဲ့ခဏိကကမ္မပစ္စည်းပြုလုပ်တာကတစ်ချိန်အကျိုးပေးတာကတစ်ချိန်အချိန်ကာလမတူပဲပါဖြစ်လေအကျိုးပေးတယ်ဟုတ်ပြီနော်ဒီမှာမေးစင်ညာဒီတိယပါပြီဒါဆိုရင်ဆရာမထမေအောင်မယ်တဟဇာတကမ္မပစ္စည်းရောရလားရှင်တဟဇာတကမ္မပစ္စည်း တဟဇာတကမ္မပစ္စည်းကသူလဲလုပ်တယ်သူနဲ့ရှင်ဘောရှင်ဖက်တရားတွေကိုလည်းလုပ်ပါဆိုပြီးတော့မှတိုက်တွန်းနေဆိုတော့ဒီလိုမျိုးလေအဲ့တော့ငါလည်းမကောင်းတာတွေလုပ်တယ်ကျန်တဲ့မောင်မတွေလည်းမကောင်းတာလုပ်ဒီလိုမျိုးကိုပြောတာမဟုတ်ဘူးစိတ်စိတ်တသိမ့်တွေသူကပြောတာတဟဇာတဆိုတာစိတ်စိတ်တသိမ့်ဆိုတာကိုကိုယ်တိုင်းလည်းမကောင်းတာလုပ်တယ်လို့ကိုနဲ့အတူရှင်ဘောရှင်ဖက်တရားတွေကိုလည်းမကောင်းတာလ
ဒီနေ့ကျွန်တော်တို့ရဲ့အချိန်မှာသူနဲ့ရှင်ပေါ်ရှင်ဘက်စိတ်စိတ်တသိမ်တန်တရားတွေကိုလည်းဒီလိုမျိုးတွေလောက်အောင်လုပ်သူကနေပါလို့တာလေတိုက်တွန်းလိုက်တာကိုယ်တိုင်လည်းလုပ်နေတယ်ကိုနဲ့ရှင်ပေါ်ရှင်ဘက်တရားတွေကိုလည်းလုပ်ပါဆိုပြီးတော့ဂျန်နဲ့စိတ်စိတ်တသိမ်တန်တွေရုပ်တွေကိုလည်းတိုက်တွန်းနေလေဒါကြောင့်ဒီလိုလည်းရတယ်အဓိကထင်ရှားတာတော့နာနာခဏိကကမ္မပစ္စည်းโอเคဒါလေးကို
ne kamma pisi le wo sa le phat lai de no sa le phat lai ne sa myan na 86 sia ma lo mat su sa o ye sa myan na 86 ko pyan chi me shin a lo pu so ya ao kamma pisi yo di kamma pisi hu di ga na ne khani ka kamma kutala kutala kamma kuto akuto phit do na ne khani ka sedana kan di pisi Vipakana, a joe we bet chikondo, kanda nin sa, nam kanda ru alaka, katata rupa nin sa, kamaza yotu alaka, pisa yoga, kama pisa yena, music the bawa, kama pisa ya peti pi, pisa yo upakareko, jesu putati, o ti pi, pisa ya peti. ပြီးခဲ့တဲ့ခေါက်ကခွဲလဲခွဲပြီးပြီးတင်လဲတင်ပြီးပြီဒါကြောင့်ဆရာမမြန်မြန်လေးပဲသွားလိုက်တယ်နောက်တစ်ခုဆက်ပူဇော်မယ်တဟာစာတောက်ကံမှာစေတနာစိတ်ရှိစက်ကိုပါးနာရှိသောစေတနာတစ်ခုရုပ်60ဒီဖြစ်စီတံပြုတ်တကံနဲ့ရှင်ဘက်ဖြစ်ကုန်သောဓမ္မနင်္စာစိတ်စေတသိက်နန္တရားတို့အာလကောတန်တမုဋ္ဌာနာနံထိုစေတနာကြောင့်ဖြစ်ကုန်သော Rupa Ninsa, Saint Desire, Petit and Decamasa, Yoto Alagam, Pisa Yopan,
Kamma Pisayena, Muse Tabawa, Kamma Pisaya Tati, Pisayo Upakareko, Jesu Pudati, Hoti Pi, Pisaya Tati. Aka Metapoli Puzova, Kamma Pisayo, Metapo, Tatawa Alo, Makando, Akuto Diamiago, Mapulo Amto Nanjabe, Kando Kuto Diamiago, Pulo Ato Nanjava, see. Aku Makanga Diario.ပြုတ်လို့အားထုတ်လိုက်တယ်မိဖုရဲ့ခေါင်းကြီးဩငရဲမှာကြတာတယ်သူပြုတ်လို့လိုက်တာတော့တနေ့တည့်ရပါပဲဒါပေမဲ့ငရဲမှာကြက်တာတော့အကြာကြီးပဲဆံမရဲ့တည့်ရတည့်ရလေးတနေ့လေးလောက်လိုက်တာအခုလိုမျိုးအကြာကြီးကြသွားလားဒါမင်းစင်များရှင်အဲ့ဒီအလုတ်ကိုကြည့်ပြီးတော့မကောင်းကြိုးပေးတာမဟုတ်ဘူးသူ့မှာဖြစ်နေတဲ့စိတ်ဆေဒနာတွေကအဓိကမကောင်းကြိုးပေးတာစိတ်ဒီတစ်စက္ကန့်တွင်းမှာခရေဘောင်းတသိန်
เอริมาเรอากุโตสิงเดียเลมยาฮัลโหลเอราดีเนอตูคุโดมิโอปอเนาะปิโลไลเดเฉยมาตูปิโลลาเดจีมาเรอากุโตสิอะเยอะตั่วดีกานี่ตูโกเปไลตามาเสร็จตัวจายาอ๋อสามญนาชิเสกกวิปากาปิสิโกเสร็จเต็มมาโรเมเชอารมณ์เมสามญนาชิเสกกวิปากาปิสิเพ็มเมเนาะวิปากาปิสิวิปากาอะจาเยเจฉิอโจเปจินตะบอพินเจซูปิวดัดตอเตยา อุปมาสีเยเมบีติติอุปเมียอโจวีเปสิเสตเตนันเตยอะคุเตมาบาปิสีบาเลวิปากาปิสีอะเตเปกาบาบาเลရှင်ยินเจฉิอโจเปจินตะบอพินเจซูปิฏฐะตอเตยะตะมามิเสโรเสียมารุปิโลทาเดกันนี้ยินเจปิရှင်ยินเจปิโมโลเตจาปองโกลุทาเดกันนี้ไดมะก้าวเนโจก้าวเนโจรีโกบาลุจายารอมเลซอยิง ขันจายารอมิสั่นจายารอมิเอริอาจารย์โกเตมาโกวิปากะปิสิอุปมาโซเรနှိုင်းရှင်ပြခြင်းကတော့စီရဲ့ရင့်မဲ့ပြီးတတိရဲ့ပေးထားပြီးတော့ဥပမေယလို့ခေါ်တဲ့တကယ်တင်ရမယ့်အကြောင်းရာတော့ဆံမတို့တမမိစေတို့လာပေးမယ်ကောင်းကျိုးမကောင်းကျိုးတွေဖြစ်တဲ့စိတ်စိတ်တသိမ်းနန္တရားတွေပါเนาะကျေးဇူးပြုပုံဖတ်ပါရှင်တေ စီဒီကြိတ်ချက်ထားတဲ့ခင်နုနုနဲ့နဲ့ရှိတဲ့ကဲ့သို့အပြီးအရွယ်အသားစသည်တို့ကိုလည်းသူကဲ့သို့နုနဲ့စေခြင်းဖြင့်ကျေးဇူးပြုဤခဏလေးရပ်ပါရှင်ကျွန်မအဲ့ဒီနားလေးမှာရှင်းချက်ပါလေစီဒီတဲ့ကြိတ်ချက်ထားတဲ့အတွက်နုနဲ့တယ်အဲ့ဒါဟုတ်လားမဟုတ်လားကိုယ်အိမ်မှာဟင်းချက်တဲ့သမီးဟင်းချက်တဲ့စီလေးတွေကိုပြန်ကြည့်ပါဗမေဆင်များစီလေးတွေကန်ကြည့်လေဤလေးနုနုညံ့ညံ့လေးဟုတ်တယ်
นุ่งเนี่ยนี่เลยอีเซนนี่เลยโทรดูเบ้ซาซาวะอตางาดีอตีเยอะดีทำไมซาชิดีโรโกเอริซีเดมาเทวิจอลอเชปิโอไลเดอะคามาซาซาวะอตางาดีเยอะดีอาลงเลยนุ่งเนี่ยตัวเลยอีเซตัวเลยเซียมารุซาลุเต้าลุเซมจีตัวเลยแต่พี่ซีมากงตันดีเนี่ยมีโอชีเดชเซียมาดีกับเบลเจนากาซีมากงตันดีเป็นเนี่ยมีโอเลยเนี่ยมีโอตุโกไรเลยนุ่งเนี่ยเด ตูเรมาเชฟยูจอลอไลเดอตางาดีโวเลนุ่นเนสีเดซีมากงตันดีเป็นเนี่ยมีโอเลเนี่ยมีโอปานเนปานเนปาบาเลตูโกไรเดนุ่นเนสเดตูเรมาเชฟยูจอลอเดอตางาดีโวเลนุ่นเนสีเดดีดีมาทับีเนาะเซมาดาลิโอเกียวอาราดีนังเตมเอวิปากาเบียซีมาเดกงตันดีเนี่ยมีโอชีดาโวไนเชมเปียมาโมโลบาเนาะเซบีฟูซาวาเช โตเอตูเจ้าวิเศษยาดูดีเลยอาทุยามุลงลาบยาบาระกินวิยินเตโตจะบอกสิ่งเกิดตัวชิมเป็ดตั้งยูกยาดูกูเลยมิมิเนตูจ้าเจ้าจ้าบาระกินสิจิยินเตสิจิน้องนี่เลี้ยงสิจิวิปากาเปียสิจิเจสุบิวดาโตเอตูเดเซมารุยาชิโรเมกังจูมกังจูริฮาเล่เด อาทุเสียลงหน้าพยาบาลกินวิยินแต่เด็ดตัวสีเด้เด้เสียมาอะไรเบาเบียวเลยที่เดี๋ยวมาซาลูสุรอลีนั่นเนี่ยลีโรเซนซายาเลยเนาะเดี๋ยวเสียมาไปถ่ายเบียวไปไหมกูก็มาเก้าจูดีเก้าจูดีปีลาบุยาเอ้เก้าจูดีปีมาโรปีมาโรเอ้มาเก้าจูดีปีมาโรปีมาโรอาทุเดี๋ยวอาทุเสียมาเลยกูมาเก้าหน้าเรียลท้ายยันเตจ้าบ้างมาเก้าจูอัลลาบีโรปีมาเว เก้าหน้าเรียนผิวทายเลยเตจ้าบ้างเก้าจูดีกูเซนซายามาเวแต่เจ้าเก้าจูมาเก้าจูดีขันจ้าอย่าเซนจ้าอย่าไม่ใช่มาทุกทะเลลงลาบุรียาดีทุกเสียมาลูรอบาบุเด็กอุปมาบอกเช่นเสียมาลูรอบามิสุยรู
Dine di chema, gamma pisi, miagi lo tarili. Oh, kudo gammari po. Maha kudo zene du, diadama sabi di wo lila de yu, naja tarimala. Kudo gani miao babi. Then nan bilo nanayi, mimiro ya pong lili, computer lili, big lady. Dabi me siamaro ya kana asimaro, tata di dia, swejani bidali. Eri gongjori la le piyo. Chili yabwama badune, mama dubu kuwa tumyate go tabi nyeni yen kaunida. Trujo nida, chenyen nida. Nene nene sanje dwe, dwe komyo mienda nida. Elo muri chito meli. Eda di la vi peva rolo. Eri buama atutale atosea, maluba ushi. Go lo tare gania gogo, sende. Yen kaune duda, dore duda, trujo temyede duda pia. Alolo baby dale. Eda go balu kole, vipaka, piesi, atutale atosea.Malu, opino, Macaunari lotale di daimani. E talio nale babiso ye. Timesia Maria sao vese pamino. Yamiro paname. Do a do a joey bediado dile. Ato yamu lola diapara gave. Linda dot the boshi the gado. Shembet and bio diado gole. Mimi ne duza. Changja diapara ginseji. Ninta seji. No nele can seji.We will get to see King Jesus Pujari. Okay, Dagaro Sadu Biorani. To Edu, and I see a maro, they met a Joey Betty Adiale, a tutel, Ato Siamalove, a Lodo Bima Bade, Dida Nale Babi Soe. Oka, Jim may be the D, Hobino, and Ali Pachi Laiba. Jim may be the D, Yose Aliozoa, a Saint Anna Yata Sadi, a Jodiamia, Pipiers of Mipiwe.You can pandise a machine of it, Tansa Tonsanga, a thing in the Aki, Jesu Pui, Do a do, Kudo, Akudo, a Jodiado delay, you get Vito, a Jo we bet the Yamya, Pejong Yashi DPU, the Pampuian Ako Yam machine of it, a Jo Beijing the Balki, Jesu Pui, so on it to do that shit. I've got dinner, the most that I can make.A Joe, we bet say the thing, and they are doody. We bag up the sea, we bag up a jar. Nay, shin bet a Joe, we bet say the thing, yo, they are doody. We bag up is your band, we bag up a Joe. Oh, we bet say doody, Changja, Yabada, Gindor, Swan Yi. We bag up is your daddy, we bag up Jow, E. Swan Yi. Go down, a Jow, man, a Joe, man, yo. Okay, do you ever saw what's that, man?Jamalu, Samina, she says she yaw babino. Alo Buzovame. We baga bisayoti, we baga sataro kanda, arubino, inyaminyam, we baga bisayena, bisayo. We baga bisayoti, we baga bisayudiva, we baga a joe we bepipondo, sataro, leba pondo.Arubino, Nampikondo, Kanda, but with the Padita de Kandado, the Pissi. Obi, the Mammy Sinyashi, but Tama lay down, didn't it only? Yamalu Pian Papiame, a Joey Bepikondo, Leba Gondo, Nampikondo, but with the Padita de Kandado, the Pissi. Any lay down in Shima, Nindo Lita Lime, Piro Silo Yelai Machine, Nindo Lita me.See, lo ye la me, see, so raga, yes, see. Japan me, inya minya, a chin chin, bisayo ban. A chin chin yashima, mindo li dame, beat a ban lo ye piba. Ban so raga, bisayo ban, ban. Japan me, we baga bisayena, a joe we bet bisaya da deep ye.This is your Ubagare, or Jesu Pudetti, or DPE. This is ya, Daddy. Now, song don't jow. Now, song don't jow, yes, she mammy, do lead our lime, beat or D, do ye lime. D so raga, this is ya, Daddy. Okay, the mammy said, Dinana, Dinandumia, Yenzo, PC, PC, and PC at the deep, quite beat our chip party, Opino.And you will quite beat our soye.Siamaru ye, Sosoa. Did you have a PDF? I knew, Pianchi Bami. PDF, I Samyana sang up your party. The nearly side GB Yabibano, Samyana sang up.
ဆမင်းဟုတ်ပါတယ်ဆမင်းနာဆံကဟုတ်ပါပြီအဲအဲ့မှာရပါပြီအပေါ်နာလေးကိုအားလုံးကြည့်မယ်နော်ဗာမေဆွေများရှင်အဲ့ဒီမှာဆီယမရုကြည့်မယ်နော်ပထမဆုံးဆီယမကမ္မပစ္စည်းကိုတင်ထားတယ်လေဗာမေဆွေများစေတနာသင်္ခါရကံမြောက်ဆိုပြီးတော့မှာအကုသိုလ်စေရဒုစရရအကုသိုလ်ကျူပြီးတော့မြည်ရဲ့တက်တက်ကိုကြည့်လိုက်ရှင်ညာပဲချမ်းတက်တက်မှာဖာရေးထားလေ ဖြစ်ရဘဝတွင်အကုသလဝိပယ်စေအနေထာယုံတွေ့ကြုံဒီတိရမယ်နော်နောက်တစ်ခါကြားလို့ရှိရင်အောက်မှာကြည့်လိုက်အောင်မယ်မဟာကုသိုလ်စိတ်၈ပါးသူစရိုက်၁၀ပါးကုသိုလ်ကံမြောက်နဲ့တက်တက်မှာပါရေးထားလေဖြစ်ရဘဝတွင်ကုသလဝိပယ်စေအေထာယုံတွေ့ကြုံဟုတ်ပြီဒါဖြင့်ဒီနှစ်ခုကိုဆီယမအရင်ရှင်းမယ်နော်မမေဆွေများဖြစ်ရဘဝဆိုတာက နောက်ထပ်နောက်ထပ်ဖြစ်ရမယ်ဘဝတစ်ခုခုပေါ့ဆီယမတို့ရဲ့ကံဒီအကျိုးပေးဖို့ရင်ရင့်ကျက်တဲ့ဘဝတစ်ခုခုကိုပြောတာဖြစ်ပါတယ်အဲ့ဒါကိုဖြစ်ရဘဝတွေဟုတ်ကဲ့မကောင်းတာတွေလှုပ်ထားပြီးမကောင်းတဲ့ကံမြောက်ထားတယ်ဆိုတော့ဘယ်လိုမျိုးအကျိုးပေးမလဲအကုသလဝိပယ်စိတ်အကုသိုလ်ရဲ့အကျိုးတရားတွေဖြစ်တဲ့စိတ်တွေလားဖြစ်တော့မယ်အောက်မှာရေးထားတာကအနိဋ္ဌာယုံတွေ့ကြုံအလိုမ
ဒီတွေ့ကျင်တာအဲ့လိုမျိုးတွေပဲလာပြီးတော့ဖြစ်ရတွေ့ရကြုံရတော့မြင်အဲ့ဒါတွေကိုအနေထာယုံလို့ခေါ်တယ်မကောင်းတာတွေလုပ်ခဲ့တာကိုမကောင်းတာတွေလုပ်ခဲ့လို့မကောင်းတာတွေကြုံရတာပေါ့မကောင်းတာတွေလုပ်ခဲ့လို့မကောင်းတာတွေကြုံရတဲ့အခါမှာဖြစ်တဲ့စိတ်ကိုပါစိတ်လို့ခေါ်လဲအကုတလဝိပ္ပစေဒီတိယပြီနော်အောက်မှာဆက်ကြည့်မယ် ကျင့်ရဘဝတွင်ကုသလဝိပ္ပစေအိဋ္ဌာယုံတွေ့ကြုံကောင်းတာတွေလုပ်ခဲ့တဲ့မဟုတ်ဘူးလားရှင်ကောင်းတာတွေကိုစုခဲ့ဆောင်ခဲ့တဲ့ဆရာမတို့တပါးမိတ်ဆွေတို့တွေကံနေရင်ကျက်တဲ့အခါကျတော့ကောင်းတဲ့အကျိုးတွေလာပြီးတော့ပေးတာပေါ့ကောင်းတာတွေကိုမြင်ရခြင်းကြားရခြင်းနမ်းရှုရခြင်းစားသောက်ရခြင်းထိတွေ့ရခြင်းအဲ့ဒါလိုမျိုးတွေဖြစ်တဲ့အခါမှာကုသိုလ်ရဲ့အကျိုးပေးတွေလာဖြစ်တဲ့အချိ
ဒီနေ့ကျွန်တော်တို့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 ဒီနေ့ကျွန်တော်တို
Anata, Vedana, Yoshin Yare, Chemi Yare, Chinuare, Nete Yare, Eradi Dominata, Vedana. Kanagomale, Chenchen Dada, a doy a tea, Kanzamu Lady, Go Yare, Duka, Vedana, Dilomuri Kimeno, Gay, Titi Yagavi. Titi Yagavi so in, Ramisero, Titi Nalevi so in, Siamma, Tamabra Ligo, Sepio Romeno, Ramisero Natam Vivashi, Sasova, Siamma, Gamma Piacirong, Abiogeradi, Aranati Piga. Media County, a jow, Mamma Nelly, Midiang Eligo, they said Yen Bangere, Piro to the Nayevo Jagare. Oh, Nayerama can be rabbit, Bibi Rom Almine, Sama Sasa, if you like daddy, you tare Danny. Yahana, Chitten, now some of our tea dama, like Babi Rom, Macon Jurigo, a lint in the low, a quint dying the other low, Tonya be beat a day, the Boshi day, Gauna really told to be, Tajamolo. Mammy Sunya, Titabo, yes, Yamaru, yes, of Yashia. Oh, no, can on yendo, pardon me, dot good oddy, and then dash it. I think you think of what don't have you get a gamma good oriali, and then dash it. Mammy Sunya, yes, Yamaru, don't set upon daddy, ah, long you get good oddy go soup. Chain went a kugo, you be chain went a petemate. Yamaru, a piashi, pia lambova. They think in a cabat that they you get it, gamma good oddy go soup. Sasawa chingwe at the pemate. Don't set the bone daddy, along pure gudoga at the pet, paya lao, pugate gudoga at the pet. At the low tebido, my chingwe will ching like me so ye. Siamaro paya long pugate gudori, the emetem yalo lara molo. Paya long beka gudoha, uncle saw toji jagavi. Siamaro, don't set the bone daddy, pure, along pugate gudo beka, a pogum yank at domine. Siamaro, Piashin, the Edelota, Makudo, Dori, and Nanda Pugera, Tabi Mele, the Chodobari, Maputus in Bibi, Mamma, Mamma, Macauna Rile, Loke, Buge, Bioge, Jangera Divi. Now so Piachi de Boati Dama, like Babido, a Jubira, with the door Sandapa,
ခံစားရလေဆိုတာဓမ္မမိတ်ဆွေတို့ကြားဖို့တယ်မဟုတ်ဘူးလားရှင် Okay, ရှင်ဒေဝရာကြီးကြောင်းမောင်းစင်ပြီးတော့ဘုရားရှင်ကိုတတ်ဖို့ကြံလာလေဝိပက်တော်ပဲချိန်မတော်မှာသွေးစိမ့်တယ်လို့ဆရာစီဝါကားကနေဓာတ်နဲ့အစိမ့်တက်တက်ခွဲခံရတာလေဝိပက်တော်ပဲလေနောက်တစ်ခါကျရင်နာလာကြီးစင်ရန်ကြီးကရက်တွေမူးအောင်တောက်ပြီးဘုရားရှင်ကိုတတ်ဖို့နင်းဖို့ကြံလာလေဝိပက်တော်ပဲအဲ့ဒီလိုမျိုးတွေအများကြီးကြုံခဲ့တယ်ခေါင်းတော်ကိုက်ခဲခြင်းဝေဒနာခဏခဏဖြစ်တယ်ခါတော်ညောင
ဒီကနေ့ကျွန်တော်တို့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 
ဒီလိုရှိဘူးဆိုတာသိထားဖို့ဖြစ်ပါတယ်ဒါကြောင့်အကုသိုလ်တွေလောက်ရတာကြောက်ဖို့ကောင်းနေကုသိုလ်တွေလောက်ရင်တော့အမတန်အားရှိဖို့ကောင်းပါတယ်ဟုတ်ကဲ့ဆက်ပြောတော့မယ်နော်စောစောကအာရဏတိပြည့်ရှင်မင်းကြီးရဲ့မိဖုရဲ့ကောင်းကြီးငရဲမှာကြာသွားပြီငရဲကနေလွတ်ပါပြီအဲ့လိုနေပဲဘဝတွေမှာကျင်လည်နေတာပေါ့ဘဝတစ်ခုရောက်လာပြီအဲ့ဒီဘဝတစ်ခုမှာတော့ဒီမမေးစင်များရှင်သူဟာ အဲ့ဒီဘဝတစ်ခုမှာတော့ဒီမမေးစင်များရှင်သူဟာအဲ့ဒါအင်မတန်ပြည့်စုံချမ်းသာကြွယ်ဝတဲ့မိဘမျိုးရိုးရဲ့အိမ်မှာမွေးဖွားလာပြီလှပချောမောတဲ့မိန်းကလေးဖြစ်ကြီးပြင်းလာပါတယ်ဆက်ချောင်းနှစ်ရွယ်လေးရောက်တော့တကူလုံးနူနာရောဂါတွေဆွဲတဲ့ပြီးတဆူဆူသွေးတဆူဆူတွေဖြစ်နေတော့တာပဲတနေ့ကျတော့ရှင်နှုတ်တော်တရားနာမထင်မြတ်ကြီးသည်မိမိရဲ့နေရဲ့ဆွေတွေမျိုးတွေစီပြန်လာပြီးတော့မှဆွေမျို
ဒီလိုလောက်လှခြင်းပခြင်း ဒီရွယ်လေးကြမှာဒီလိုယောဂဝေဒနာဆွဲကတ်တယ်ဆိုတော့သင်လုပ်ခဲ့တဲ့အကုသိုလ်ကံကြီးလာကြီးလားနှမငယ်ရဲ့အဲ့ဒီလိုမျိုးပြောပြီးတော့မှတလောက်တောင်မှအနုနာယောဂတကူလုံးဆွဲကတ်နေမှာတော့သင်ပိုင်ဆိုင်နဲ့လက်ဝယ်ယရနာရွှင်ငွေကျောက်တံပရမညာတွေဘယ်နေရာမှာသွားသုံးတော့မလဲဝိစင်လိုလည်းမရဘူးမလားအဲ့ဒါတွေကိုထုတ်ခွဲရောင်းချပြီးတော့မြတ်စွာဘုရားရှင်တရင်သုံးဖို့အတွက်ကျောင်းဆောင်တဆောင်ကိ
long to quay young chapido, Piashin, Dre, Piashin at Tangarori, Dre, Sonsa Jangsango, Sanglo Luda Madre. Caso yet a mammy's in ya, Dana Gudula, Tila Gudula, Pawana Gudula, she? Dana Gudu, Yabino, mammy's in ya. Siamma diga, Biojinaga. Owari yatang ting dangri jababi. Oh, they go up, Paranadi. He she minji, and maybe Yaji Bawadonga, located Gania. The love of Bangyam Yaswa Janade, a Kugorama Piashi. When it a chain yaw dadama, a goodo can drink and sally, Macon de Lucia. Nuna yoga de sweat at the yashi, the mammy senya. Get us so ye say a maro yet sago jija yaw. To the Akutala we bet Jonala, Kutala we bet Jonala, she? Akutala we bet. Okay, a nata yola, eta yola, she? Nata yon, dwejo. And a lunyo, Nuna yoga sweat at the peter so so data so so can needle. Say ma say it about with an alley. Domineta widena. Canagoma say it about widena le. Doka widena. Javila. Macauna de Jone kama say net goma patile. See ye yari. Siamma diga biojinaga. Macauna de Jone say chit die. Say mago, yo mago, de pare, baloale. See ye yari. Tapi ye, so so a see net ubama bidome. Soon see thee to go dile noon at day. Turema chepio jolore at Tanga de Wule, Nuna say the law. Macauni a jury la bide a chain ma. Edima, say ma yo, go ma yo, tapare papiale, say ye yari. Adadi papiacile, we baka, piaci. Yavino, get titia babi, sepio meshi. Alone ve, oh, jang momo bide a chain ma. The Bia Leva, then she re loba, we are with Sari Lobazura, Rohinia, Yoga, Sweka, Yeneve, Eddie Jama, then she, we are with Sako, Long Loda. And no never jumps out there, Chingale, Nijari, don't you love Jadre, Rami Sinyashi, Jang Yu Saudani, Jang Yere, Doro Gide, Kanganana, a 10 years out. And no new Saudo, Edima, don't you love Jari, Rodri Mare, we are with Sari Loka, Nadi Loyne, 2 year Nuna, Peter Soso, Peter Sosuria, give me a chowla, that laddie, that talarabo. I'm not poor, so we pay am a yoga di, a poor of Pomasola with the PP Tatala, she. Jang is a chabu and lay up of Piashi and the Jang Lucian Okova, so Lujare Malawa Mapia, Pian shouted.
ก็ขอบาสุรพยาชินขอรมณีวนามโหลเจ้าลาเรโรหินีอะตะโกลงวิโยมแม่ๆยิเลฉုံท้าดาบ่เนาะตุญญาดิตุเสร็จတော့ตุโกตุแลไม่เห็นวะเนาะโรหินีตินทีโลမျိုးต้าจินปาจินสัก6เนี่ยยามมานูนายอกาตะโกลงซั่วตัดยาดาอะเตกะเบลุไม่ก้าวเนี่ยกันนี่ลุกแค่เลยสุรามะติจินมุล่ะติจินมาเรพยาโหลเปลี่ยนชอบแต่คามะเมษวาพยาชินอ่ะนี่ အဲ့ဒီမှာပြောပါတယ်အတိတ်ကဘာလာနဲ့တည်ဖြစ်ရှင်မင်းဘဝဖြစ်ရှင်မင်းမိဖုရားဘဝတော်ကလုတ်ခဲ့တဲ့ကံဒီကိုပြန်ပြီးတော့ပြောပါတယ်ရောဟိနီယာအခြေအနေနောက်သားတွေရပြီးတော့မှာရောဟိနီဒေါတာကိုပင်စွန့်ရည်ဒေါတာကြောင့်ဆက်လက်၍ဖြစ်ပေါ်လာတော့မိမိထက်တာလွန်ရင်မနာလိုတဲ့အိတ်တာမိမိတို့ဖြစ်မှာဆိုလို့ဝင်တိုတဲ့မစ္စရိယအဆရှိတဲ့စိတ်တွေကိုလည်းပင်စွန့်ရည်ဆိုပြီးတော့မှာ မြတ်စွာဘုရားရှင်ကနေတရားဟောတဲ့အခါမှာတတိတံဝေကတွေနဲ့သူတင့်တင့်ချာချာနာယူတယ်ရောဟိနီယာတရားတော်လဲဆုံးရောလူနာယောဂတွေအရှင်းပြောက်သွားပြီးနှပ်ပတဲ့မိန်းကလေးအသွင်တဏ္ဍာန်ကိုပြန်မိဖြစ်သွားပါတည်း။အော်ယရနာ၃ပါးရဲ့ကျေးဇူးကြောင့်အခုလိုမျိုးငါဒီလိုအကျိုးတည်ကျေးဇူးတွေရပါလားဆိုဖရာတရားတန်ခါကိုမမေ့ဘူး။တသက်လုံးစီကတ်တဲ့ဒါနာတွေပြုတယ်တီလာတွေစောင့်တည်တယ်ဘာဝနာတွေပွားတယ်ရှင့
ဖြစ်နေသွားပေါ်တာလေနတ်သားလေးယောက်ကသူ့ပိုင်တဲ့နဲ့ငါပိုင်တဲ့နဲ့အတင်းလူတော်တာပဲနောက်ဆုံးတရားမင်းကြီးစီရောက်သွားတာပေါ့တရားမင်းကြီးကနေပြီးတော့မှအဲ့ဒါလိုရောဟီနီနဲ့ပတ်သက်ပြီးအငင်းပွားတဲ့နတ်သားလေးဦးရဲ့ရောဟီနီနဲ့သမီးရဲ့ရှေ့တော်မောက်မှာရောက်နေပြီးအားလုံးကခေါင်းလေးတွေငုံနေကြတယ်မော်ဖူးစေလို့ပြောလိုက်တဲ့အချိန်မှာငါရောက်လုံးလဲမော်တရားမင်းကြီးကအဲ့ဒီမှာဘသူ့ကို
belu kanzaya le sura na ta tiyoga. Rohini go mye lai de chi ma. Takha ma matwe sabu. Ala ima ta ma ala ture. Nami biya li ta pwe. Saite kanzaya yene. Ha so biro ma. Pasako jeji ha bi ame de piu lai da. Eri pasaka kone ye lao pe lo miya ro ure. Atom yo biore no. Nau na ta tiyoga me biya no. Ala tuwa o mye lai de chi ma. ချက်တဲ့စိတ်တွေတသွင်းသွင်းစီစင်းနေတာဟာဘာနဲ့အလားတရံတူလဲဆိုရင်အချိန်အဟုန်ပြင်းစွာနဲ့စီစင်းနေတဲ့မြည့်ရည်အလင်လိုပဲရောဟိနီပေါ်မှာချက်တဲ့စိတ်တွေတသွင်းသွင်းစီစင်းနေပါတော့တယ်တဲ့နောက်နောက်သားတယောက်ကိုမေးလိုက်တဲ့ခါကျတော့စင်းမြေပြင်မှာတီးတဲ့စီကြီးလို့ရောဟိနီကိုမြင်တဲ့အချိန်ကနေစပြီးသူ့ရဲ့ယင်သူ့ရဲ့နှလုံးတွေကတင်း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 နဲ့ခုန်နေလိုက်တာလုံးဝမရက်တော့ဘူး
ပါတယ်ဒီနေ့ကျွန်တော်တို့ရဲ့ကန်စားချက်တွေလည်းပြင်ထန်လာပြီဒါပေမဲ့ငါတရားမင်းလေးရောဟီနီကိုမြင်လိုက်တဲ့အချိန်မှာကန်စားချက်တွေရှိတာမို့ငါကန်စားချက်ကိုလည်းနားထောင်ကြည့်ပါဦးငါကတော့ဒီရောဟီနီကိုမမြင်ရရင်ဒီနားမှာပဲလဲပြီးတရားပါတော့မယ်လို့ပြောလိုက်တာနောက်ဆုံးလဲကြောင်းနှစ်သားတွေအကုန်လုံးကအရှင်တရားမင်းရဲ့ယူပါဆိုပေးခဲ့ရတော့တယ်လေ အဲ့တော့နောက်ဆုံးဘုသူကတော့ဖြစ်သွားပြီလေတရားမင်းကတော့ဖြစ်သွားပြီတရားမင်းကြီးမှာနတ်မိပြားပေါင်းဂရင်9000ကျော်ရှိတဲ့အဲ့ဒီဂရင်9000ကျော်ထဲမှာရောဟီနီကိုအချက်ဆုံးနေနတ်ဦးရင်နတ်ပန်းမန်အဆရှိတဲ့နေရာတွေသွားတိုင်းကျန်တဲ့နတ်မိပြားတွေအလှကြပါပြီမဲ့ရောဟီနီကတော့အမြဲတမ်းအမြဲတမ်းဟဲ့လားတရားမင်းကြီးရဲ့အနာမှာပါရတဲ့ဟဲ့လားနတ်မိပြားအဖြစ်ပေါ့နော်တရားမင်းရဲ့ချစ်ခင်ယူရမှု
Kutala, we bet. Eta yola, neta yola, eta yo. Eta diha bebawama lokerale. Rohini lubawama lokere. Kaumu kudo. Say the nari ne kaune. A lokigani labiro. A chupira pipani. Kaunari jone kama tuma pite with a nari diopiava. Tom nata widena. Tuka widena. Opino, mami sunya. O dilo widena ribakiale. Kanzayari.Ero, hala, kaunari pite chema, kaune sate pite chema, kaune go say chanta genile, tabare, tuebido, kanzayara, papisile, wipaka, pisi. Okay, chandiaga ne, a judiaga, nene, yo, hala, pisi, pisio ben, pisia, petti, yabino, mamisinya. Okay, salvo sepayao, di amayetara, tojao, gamma pisine.We pack up your CD, Nan Man and Yogo, Jesu, you love your CD, Chipati. Yabino, that's so yin, Siamma, who didn't be up like a come up your CD, we pack up your CD. Sasawa Baranetti, Pishi Minji,
มิเพียกางจีเยอาจารย์เนี่ยปัตตะปีรอมาปิสิณะမျိုးလုံးကိုဘဝဘဝတွေမှာကြုံတွေ့ရတဲ့ကောင်းကျိုးမကောင်းကျိုးတွေနဲ့တွေ့ဖက်ပြောပြလိုက်ခြင်းပဲဖြစ်ပါတယ်။ဗာမိဆွေများကောင်းနာလောကကောင်းကျိုးရာမကောင်းနာလောကမကောင်းကျိုးရာဘယ်သူမဖြစ်မိမိမှုမိမိဖြစ်တဲ့ကံဒီအတိုင်းနဲ့ခံကြရဆန်ကြရမှာပါကိုသိမြင်ထားပြီးကောင်းနာတွေကိုပဲကြိုးစားလုပ်ကြပါမကောင်းနာတွေကိုတော့တတ်နိုင်တည်းများရှောင်ကြပါ။โ
Samyana shisashi yanji meno. Ajovi pe pe kondo, neva kondo, nam pe kondo, pawiti pati tandi kanado di gisi. Era pao piora de suro. Samaru ye, hala, kaune a juri be de chima chite sik. Makaune a juri be de chima chite siko, pawiti pati tandi kanado di gisi. Nadaka, inya minya, a chin chin. A chin chin sura, kaune a juri be ye. Tuka widana.Domanata Vedana. Makauni Jodi be ye. Domanata Vedana. Doka Vedana. The carrot to a peppy be ravi. Eta obadu colle. A chin chin. Opina. A jovi peppy at the deep in Jesu Pudetti. Pi. Gangjo Makangjo the bonnet. Jesu Pudetti. Pi. Yavishin. Aka weepa gapisio metabo wopuzo gia. Weepa gapisio metabo.Tatawa alo, Macondo, Akudo, a Jodiamia, Miyashi, Macanzan, and Jabe, Gondo, Kudo, a Jodiamia, Gudani, Yashi, Kanzan, and Jabazi. Okina Macondari, Kule Miyachin through the valley, Miyavazine, Gondari, Gokule Yachin through the valley, Yashi, Kanzan, and Jabazi, so be Pujins are the Aline, Mita Papo Jim, Chipari, Mammy Simyashi.Mamma la cana nava me, Ramis and Yale popa to a nava, be in Pian lava, no? Samaru Pian Savami, okay.